မင်္ဂလာပါခင်ဗျာဘုရားခင်နဲ့နေ့စဉ်အချိန်ယူခြင်းဖြင့်စိတ်ဝိညာဉ်ကိုနှိုးချစေသောတနေ့တန်အစီအစဉ်မှကြိုဆိုပါတယ်ဂျွန်လ၈ရက်တဆူဒီသာလျင်ပညာနှင့်ပြည့်စုံတော်မူသောဘုရားခင်သည်ယေရှုခရစ်အားဖြင့်ကမ္ဘာအဆက်ဆက်ဘုန်းကြီးတော်မူစေတည်းယောမအခန်းကြီး၁၆အငယ်၂၇ဘုရားသခင်ဉာဏ်ပညာသည်ကျမ်းစာတအုပ်လုံးတွင်ချင်းမြင်ထိုးသွင်းသည့်အစာကဲ့သို့ဖြစ်သည်ဥပမာအားဖြင့်ဖျားသခင်မူကဉာဏ်တတိအစွမ်းတတိနှင့်ပြည့်စုံတော်မူ၏ပညာတတိကိုပေးနိုင်သောအခွင့်ရှိတော်မူ၏တကူတော်ဉာဏ်တော်နှင့်ပြည့်စုံ၍မှားသောသူနှင့်မှားစေသောသူတို့ကိုပိုင်တော်မူ၏ဟုယောဘအခန်းကြီး၁၂အငယ်၃၃မှ၁၆တွင်ပေါ်ပြထားပါသည်အိုးထာဝရဖျားကိုတော်စီရင်ပြုပြင်တော်မူသောအရာတို့သည်အလွန်များပြားပါ၏ရှိရှိသမျှတို့ကိုပညာတော်အားဖြင့်ထန်ဆင်းတော်မူ၏မြေကြီးသည်ဗန္နာတော်နှင့်ကျွဲဝပါ၏ဟုတရား၄ခုမြောက်သောစာလံအငယ်၂၄တွင်ပေါ်ပြထားပါသည်ထာဝရဘုရားသည်ပညာတော်အားဖြင့်မြေကြီးကိုတည်၍ဉာဏ်တော်အားဖြင့်မိုးကောင်းကင်ကိုပြင်ဆင်တော်မူပြီးဟုတုတ်တန်အခန်းကြီး၃အငယ်၁၉တွင်ပေါ်ပြထားပါသည်ဘုရားသခင်နာမတော်သည်ထာဝရမင်္ဂလာရှိပါစေတည်းပညာနှင့်၎င်းအစွမ်းတတ္တိနှင့်၎င်းပြည့်စုံတော်မူ၏ဒံယေလအခန်းကြီးနှင့်အငယ်20တွင်ပေါ်ပြထားပါသည်အဘေသူနည်းဟုမူကားဘုရားသခင်ပညာတော်စီရင်သည်နှင့်အညီလောကီသားတို့သည်မိမိတို့ပညာအားဖြင့်ဘုရားသခင်ကိုမသိဘဲနေကြသောအခါဘုရားသခင်သည်ယုံကြည်သောသူတို့ကိုတည်တနာတော်မိုက်မဲခြင်းအားဖြင့်ကယ်တင်ခြင်းကစေတနာရှိတော်မူ၏ဟုကောရိန္သုဩဝါဒစာပထမဆောင်အခန်းကြီး1အငယ်21တွင်ပေါ်ပြထားပါသည်ထိုသခင်မူကားဖျားသခင်စီရင်တော်မူသည့်အတိုင်းငါတို့၌ပညာမှစ၍ဟုကောရိန္သုဩဒါစာပထမဆောင်အခန်းကြီး1အငယ်30တွင်ဖော်ပြထားပါသည်ဖျားသခင်ဉာဏ်ပညာသည်သူ၏ပြည့်စုံသောထိုးထွင်းသိမြင်နိုင်ခြင်းမမားနိုင်သောပိုင်းခြားသိမြင်ခြင်းနှင့်ဆုံးဖြတ်ချက်များကိုဖော်ညွှန်းပါသည်အကောင်းဆုံးနည်းလမ်းများဖြင့်အကောင်းဆုံးရလဒ်များကိုဖြစ်စေသောဖျားသခင်အစွမ်းအစဖြစ်သည်ဟုတယောက်သောသူကအနက်ဖွင့်ခဲ့ပါသည်ဖျားသခင်ဉာဏ်ပညာသည်အသိပညာထက်သာလွန်ပါသည်ဤဒီမှာထိုအသိပညာကိုမှန်ကန်တင့်လျော်စွာအသုံးပြုတတ်သောအရေးအချင်းကိုဆိုလိုပါသည်ဖျားသခင်ပြုသောအရာအားလုံးတို့သည်သူ၏ဉာဏ်ပညာကိုဖော်ပြပါသည်ဥပမာအားဖြင့်လူတစ်ယောက်၏ကိုယ်ခန္ဓာဒီဇိုင်းသည်အံ့ဩဖွယ်ကောင်းသောဒီဇိုင်းဖြစ်ပါသည်ထို့အပြင်ဖျားသခင်ဉာဏ်ပညာကိုကယ်တင်ခြင်းစီမံကိန်း၌တွေ့မြင်နိုင်သည်အပြည့်ဤအခါကိုမြည်ကဲ့သို့ပေးဆက်ခဲ့ကြောင်းဖျားသခင်ဖြောက်မှတ်ခြင်းသည်မြည်ကဲ့သို့တတ်သိထင်ရှားကြောင်းသူ၏ကရုဏာတော်ကိုဖြောက်မှတ်စွာဖြင့်မြည်ကဲ့သို့အကျိုးသက်ရောက်စေကြောင်းနှင့်ခရစ်တော်၌ရှိသောယုံကြည်သူတစ်ယောက်သည်အာဒံအပြည့်မကျူးလွန်ခဲ့ပါကသူအာဒံ၏အထဲ၌နေခြင်းထက်ကောင်းသောနေရာ၌ရှိကြောင်းကိုဧဝံဂေလိတရားကကျွန်ုပ်တို့အားပြောပြပါသည်ယခုတွင်ကျွန်ုပ်တို့သည်ကယ်တင်ခြင်းခံရပြီးဖယားသခင်ဉာဏ်ပညာသည်ကျွန်ုပ်တို့၏အတွင်းစိတ်ဝိညာဉ်ကိုနှစ်သိမ့်စကားပြောပါသည်အမှားမလုံနိုင်အောင်ဖယားသခင်သည်ဉာဏ်ပညာနှင့်ပြည့်စုံကြောင်းကျွန်ုပ်တို့သိကြသည်အသက်တာ၌နားလည်ရန်ခက်ခဲသောအရာများရှိတော်လေဖယားသခင်သည်ဘယ်သောအခါမှအမှားမလုတ်တတ်ကြောင်းကျွန်ုပ်တို့သိကြသည်ဘုရားသခင်လမ်းပြခြင်းကိုကျွန်ုပ်တို့လုံးဝအုတ်တုံယုံကြည်စိတ်ချနိုင်ပါသည်ဘုရားသခင်သည်အဆုံးကိုအစကတည်းကတည်ပြီးဖြစ်သည်ကျွန်ုပ်တို့မသိနားမလည်သောကောင်းကြီးရနိုင်သည့်နိလန်းများကိုလည်းဘုရားခင်သိသည်သူ၏နိလန်းသည်ပြည့်စုံပါသည်နောက်ဆုံးတွင်သူသည်ကျွန်ုပ်တို့ကိုဉာဏ်ပညာနှင့်ရင့်ကျက်ကြီးထွားစေခြင်းသည်ကောင်းသောအရာ၌ပညာရှိဖို့ဘုရားသခင်အလိုတော်ရှိသည်ယောမအခန်း၁၆အငယ်၁၉နှစ်ရက်ကာလသည်ဆိုးရွားသောကြောင့်ကျွန်ုပ်တို့သည်ပညာရှိကဲ့သို့တတိကြီးစွာဖြင့်ကာလအချင်းကိုရွေးနုတ်ပြီးအသက်ရှင်သင့်သည့်အကြောင်းကိုအေဖက်အခန်းကြီး၅အငယ်၁၅မှ၁၆တွင်ဖော်ပြထားပါသည်ကျွန်ုပ်တို့သည်မွေကဲ့သို့လိမ်မာလျက်ဂျိုးငဲ့ကဲ့သို့အစိတ်ကင်းသင့်ပါသည်မဿဲအခန်း၁၀အငယ်၁၆သခင်ယေရှု၏ကျေးဇူးတော်၎င်းဘုရားသခင်၏မြတ်တာတော်၎င်းတန်ရှင်သောဝိညာဉ်တော်၏မိခါရတော်၎င်းသင်တို့အပေါင်း၌ရှိစေတည်း
아멘.